าวาชินตันเนชั่นไวส์เนี่ยที่คะแนนสูงแล้วล่ะ30ยันเนี่ยเนี่ย6นาทีที่ยาชิทาได้นอกซงยาตะเด็นนี่ก็เปาะปะไปတော့มาเป็นไปได้ရှင်ปฐมาซงนี่เนี่ยติดเสร็จไปจริงเนี่ยตะเด็นก็တော့ยางกงญุตาวีมาอคุญญะนี่ใบก็ปลุกลุกแค่ตะเบิกสีจองผู่กล้วยขันยาปีเนซงตรงพั้นขันไล่ยาได้จองมาตาวีตริปฐานลั้นมาอายุวิสิกองสีอภพวินี่ก็ปิ๊กขัดพั้นสีแก่ดาဖြစ်ပါတယ်ဖန်စီခံရလူတွေကိုရိုက်နှက်မှုတွေရှိတယ်လို့လည်းဆိုပါတယ်။ညနေ6နာရီလောက်ထိလမ်းပိတ်ဆို့ပြီးဖန်စီနေသေးတယ်လို့သိရပါတယ်ရှင်။မူဆယ်မျိုးကစီးပွားရေးလုပ်ငန်းရှင်တွေစုပေါင်းပြီးတော့လူရေ1500အတွက်ထမင်းဘူးရေတဲ့အချိုရေတွေကိုအခမဲ့ဝင်းငှခဲ့ပါတယ်။မနေ့ကစတင်လှူဒန်းနေတာဖြစ်ပြီးအလုပ်လက်မဲ့တွေကိုဦးစားပေးရစီလိုတယ်လို့ဆိုပါတယ်။ဆယ်ရက်အထိဇက်တိုက်လှူဒန်းသွားမှာလို့သိရပါတယ်။တရုတ်နယ်စပ်လာရိတ်မြို့မှာအလုတ်သွားလုံနေတဲ့မြန်မာ115ယောက်ဟာကိုဗစ် -19 ခံရလို့အလုတ်ရှင်တွေကနှင်လွတ်တဲ့အတွက်နေရပြန်လာကြရပါတယ်။တရားဝင်အလုတ်သွားလုံတာမဟုတ်တဲ့အတွက်အချို့ကလောကမရပဲပြန်လာခဲ့ရတယ်လို့သိရပါတယ်။မိုးကောင်းရေစခန်းမှာအခုလအတွင်းကအချုပ်ကျခံရတဲ့အချုပ်သား၄ဦးမှာကိုဗစ်ပိုးတွေ့ရှိခဲ့တယ်လို့သိရပါတယ်။ဝန်ကြီးရေစခန်းအချုပ်မှာလည်းပြီးခဲ့တဲ့တစ်ပတ်တုန်းကအချုပ်သား9ယောက်မှာကိုဗစ်ပိုးတွေ့ရှိခဲ့ပါသေးတယ်။ကချင်ပြည်နယ်ထဲမှာကိုဗစ်တည်ပြုလူနာ3600ကျော်ရှိနေပြီးတေဆုံးလူက118ဦးရှိနေပါပြီရှင်။ဆေးရနာရှင်စက်ညီလှုပ်ရှားမှုများကြောင့်စစ်ကောင်စီကတောက်လျှောက်ဖိနှိပ်နေတဲ့ကဏီမြို့မှာစီးပင်တွင်းရွာတို့3ဦးနဲ့ရွာသား10ဦးကျော်ကိုမင်းကဖမ်းဆီးသွားပြီးတဲ့နောက်ရိုင်းနှက်စစ်ဆေးကဒီကနေ့တော့ရွာကနေခေါ်ထုတ်သွားတယ်လို့သိရပါတယ်။ရွာတွေကနေအိမ်တွေဖျက်ဆီးတာပြည်ပေါ်ကပစ္စည်းတွေမိရှို့တာတွေကိုလည်းလုပ်ခဲ့တယ်လို့ဆိုပါတယ်။မေလ12ရက်နေ့ကလည်းစီးပင်တွင်းရွာသား30ကျော်ကိုစစ်တပ်ကဖမ်းဆီးခဲ့ပြီးနောက်အတက်80ကျော်ရိနဲ့အတက်မပြည့်သေးသူတွေကိုပြန်လွှတ်ခဲ့ပေမဲ့ရွာသားရှိဦးကတော့ဖမ်းဆီးခံထားရဆဲဖြစ်ပါတယ်ရှင်။ရခိုင်ပြည်နယ်မြောက်ဦးမြို့ကစစ်ပေးကြောင်စခန်းအချို့ဟာရေဝင်ရောက်နေတဲ့အတွက်နေထိုင်စားတောက်ရေခက်ခဲတွေရှိနေကြပါတယ်။ပြည်တွင်းပြည်ပအလူရှင်တွေမရှိတဲ့အတွက်ပုံမှုခက်ခဲနေရလို့ဆိုပါတယ်။လက်ရှိရေဘေးတည်နေတဲ့စစ်ကြောင်စခန်း3ဦးပေါင်းလူတွေ6600ကျော်ရှိတယ်လို့သိရပါတယ်။ကိုဗစ်ကြောင့်ရောင်းချရဖို့ခက်ခဲနေတဲ့ရှမ်းပြည်နယ်အတွက်ကုန်စည်တွေကိုလုပ်ငန်းရှင်ချို့ကဝယ်ယူပြီးပရိုက်တာအတင်းချို့နဲ့ချိတ်ဆက်ကရန်ကုန်ပြည်သူတွေစီကိုလှူဒန်းပေးနေတယ်လို့သိရပါတယ်။ခရမ်းကျင်ဒီပန်းမုံလာမုံညင်ကော်ပြီးတော့စတဲ့မိဖို့ကြောင့်တုံစားတော့ကုန်တွေကိုဝယ်ယူလှူဒန်းပေးနေတာဖြစ်ပါတယ်။မုံပြည်နယ်ရင်းမြို့နယ်မှာတော့မနေ့ကတရက်ထဲကိုဗစ်လူနာအတင်း40တုံးတွေ့ရှိခဲ့ပြီး6ဦးတည်ဆုံးခဲ့ပါတယ်။မြို့ပေါ်ရက်ကွက်အလုံးနဲ့ခြေရွာဆွဲရွာလောက်ထိကူးစက်ခံထားကြရတာဖြစ်ပြီးရှေပြောင်းလုံတာအများဆုံးရှိတဲ့ရွာတွေမှာကူးစက်နှုံပုံများနေတာပါ။တမျိုးနယ်လုံးအတိုင်းအတာနဲ့ယောဂကူးစက်ခံထားရသူ900ကျော်၊တည်ဆုံးသူ33ဦးရှိနေပြီလို့သိရပါရဲ့ရှင်။နောက်ထပ်သတင်းတစ်ပုဒ်ကတော့ကချင်ပြည်နယ်နတ်စည်းအောင်စစ်စေးရိတ်ကဲအင်းဒီကလွှဲကူးတောင်မှာဒီမနက်ပိုင်းကစစ်ကောင်စီရင်တန်းမိုင်းခွဲတိုက်ခိုက်ခံရတဲ့အတွက်စစ်ကောင်စီအဖွဲ့ဝင်10ဦးတည်ဆုံးပြီး11ဦးဒဏ်ရာရရှိခဲ့တယ်လို့သိရပါရဲ့။ရင်ငါးစီးတန်းလာတဲ့နဲ့တစည်းကလမ်းဘေးထိုးကြပြီးအခုလိုတည်ဆုံးဒဏ်ရာတွေဖြစ်ခဲ့တာပါ။မနေ့ကလည်းနတ်စည်းအောင်စစ်စေးရိတ်ကဲ့အင်းဒီမှာပောက်ကွဲမှုတစ်ခုဖြစ်ပွားခဲ့လို့အဝေးပြေးဘတ်စကာတစီပျက်စီးခဲ့ပါရယ်စစ်ကောင်စီကစစ်ရင်ရတို့ချေတာစစ်စေးရိတ်ကဲ့တွေဖွင့်ပြီးပြည်သူတွေကိုနှောက်ယှက်တာတွေလုပ်နေတာကြောင့်ကချင်နဲ့ရှမ်းမြောက်ဒေသကစစ်ကောင်စီတပ်စခန်း5ခုကိုကချင်လက်နက်ကင် KIA ကတိုက်ခိုက်ခဲ့ပါရယ်မူဆယ်ကုတ်ခိုင်လမ်းပေါ်ကနတ်ခိုင်နဲ့နတ်ဘော်တပ်စခန်းတစ်ခုဝိုင်းမော်မြို့နယ်ကအမှန်58တရင်တနိုင်းလီတို့လမ်းပေါ်ကမရန်ကထောင်စစ်စေးရိတ်ကဲ့နဲ့မိုးကောင်းကစစ်စင်ကြီးကုတ်ခဲမှုဌာနချုပ်ရုံးတို့ကို29ရက်နဲ့30ရက်နေ့တို့မှာတိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါတယ်ရှင်။ဟုံးမလေးမြို့နယ်နမ်မော်ကြီးရွာကစစ်ကောင်စီကအုပ်ချုပ်ရေးမှူးဦးကျော်မြင့်ခေါ်မိုက်ကယ်ကျော်မြင့်ဟာမနေ့ကညပိုင်းကတနက်နေ့ပြစ်ဒတ်ခံလိုက်ရတယ်လို့သိရပါတယ်။ဆိုင်ကယ်နှစ်စီးနဲ့လူလေးယောက်ရောက်လာပြီးနေအိမ်ပေါ်မှာတနက်နေ့ပြစ်ဒတ်တွားတာဖြစ်ပြီးဘဲဖွဲ့စည်းကလည်းဆိုတာမသိရသေးပါဘူး။မွန်ပြည်နယ်ရင်းမြို့နယ်မှာတယောက်ကြားတိုက်ပွဲတွေစတင်တော့မယ်လို့ရေး PDF ကဒီကနေ့အကြေညာလိုက်ပါတယ်။တိုက်ပွဲစတင်ဖို့အတွက်ရင်းမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရင်းမြောက်ပိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့နဲ့ရေးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပံ့ပိုးရေးအဖွဲ့တို့ပူးပေါင်းထားပြီလို့ဆိုပါတယ်။ဒါကြောင့်ပြည်သူတွေအနေနဲ့အာဏာသိမ်းစစ်ကောင်စီအဖွဲ့တွေနဲ့ခွာပြီးနေထိုင်ကြဖို့ရေး PDF ကတတိပေးထားပါတယ်။နောက်ဆုံးတင်ဆက်ပေးခြင်းတဲ့တတိကတော့စစ်ကောင်စီရဲ့အတုံးချမခံရဖို့စစ်သားတွေကိုတိုက်တွန်းလိုက်တဲ့အကြောင်းပါဇူလိုင်လ28ရက်နေ့တုန်းကဂံကောထီလင်းလမ်းမှာစစ်ကောင်စီရင်တန်းကိုရောဒေတာကောက်ွယ်ရေးတပ်ကမိုင်းခွဲတိုက်ခိုက်ခဲ့ရမှာစစ်ကောင်စီအဖွဲ့ဝင်20ကျော်တိဆုံးရခြင်းနဲ့ပတ်သက်လို့တီယောင်စုကောက်ွယ်ရေးနဲ့လွတ်မြောက်ရေးမဟာမိတ်တပေါင်းစုကထုတ်ပြန်ရမှာအခုလိုတိုက်တွန်းခဲ့တာပါ။အ
အကျံပဲစစ်ကောင်စီကလောက်ခံစစ်သားတွေကိုချင်းချောက်ဖိအားပေးပြီးစစ်ပွဲအချိန်မြင့်မှုစေခိုင်းနေတာကြောင့်လုံခြုံရေးအရာဒေတာကာကွယ်ရေးတပ်ဖွဲ့တွေကခုခံကာကွယ်တော့မှာဖြစ်တယ်လို့လည်းဆိုပါတယ်ရှင်။အခုပြန်ဆက်ပေးခဲ့တဲ့တင်ဒင်းတွေကို The Nation Voice တင်ဒင်းဌာနရဲ့ Facebook, YouTube နဲ့ Telegram တွေကနေတစင်နားဆင်နိုင်ကြတာမို့လိုက်ရန် Subscribe လုပ်ထားကြဖို့လည်းပြောချင်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။